ကျမမိတ်ဆွေများခင်ဗျာခရစ်တော်အွန်လိုင်းဒေသနာအစီအစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်ရဲ့နာမတော်မြတ်၌နှုတ်ခွန်းဆက်တာပါတယ်ဒီကနေ့တော့သင်နဲ့အတူအလုပ်လုပ်ခြင်းနဲ့ဖရာဆိုတဲ့ကောင်းစဉ်နဲ့ဝင်ငှသွားမှာဖြစ်ပါတယ်ယောမခန်း၈စာပေ16မှာငါတို့သည်ဖျားသခင်အသားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့၏ဝိညာဉ်နဲ့အတူတည်တည်ခံတော်မူ၏လို့ပြောတာတွေ့ရတယ်အဘိဓေကတော့ဝိညာဉ်တော်ဖျားဟာသင်အแทကိုရောက်ရောက်ခြင်းသင်ရဲ့ဝိညာဉ်နဲ့အတူအလုပ်လုပ်ခဲ့တယ်ဆိုတဲ့အဘိဓေပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုးကွယ်တဲ့ဖျားသခင်ဟာကျွန်တော်နဲ့အတူအလုပ်လုပ်ခြင်းနဲ့ဖျားဖြစ်ကြောင်းနားလည်ဖို့ရည်ကြည်ပါတယ်တရားသူကြီးမှစာခန်း6အခန်း9နဲ့10မှာကီရောင်လို့ခေါ်တဲ့လူတယောက်ကြောင့်တွေ့ရတယ်သူဟာမိရန်လူတွေကိုကြောက်ပြီးတော့မှအပုံရှိုးွယ်ရှိုးနဲ့စဘာခိုးနေနေတယ်ဒီလိုချိန်မှာကောင်းကင်တမန်ကကီရောင်ကိုခွာကြည့်တဲ့အချင်းသူရဲ့ကောင်းထာဝရဘုရားသည်သင်နဲ့အတူရှိတော်မူ၏လို့ပြောပြီးတော့မှနှုတ်ဆက်တာတွေ့ရတယ်သင်ကြုံတွေ့နေရတဲ့ပြဿနာသိကြည်လုံးလို့ရှောင်ပြေးဖို့စူးစမ်းနေမိပါသလားဒီကနေ့ဒီနှုတ်ကပတ်တော်အဖင်ဘုရားသခင်ကမင်းရှေ့မှာမင်းယဉ်ဆိုင်ရမယ့်ပြဿနာဘလောက်ကြီးကြီးမင်းရထိုးပြဿနာကိုအောင်မြင်နိုင်တဲ့ခွန်အားကြီးတဲ့သူရဲ့ကောင်းဖြစ်တယ်မင်းနဲ့ငါအတူရှိနေတယ်လို့ပြောတယ်ဆိုတော့နားလည်ပြီးတော့မှရဲရင်ချင်းရှိပါလို့ကျွန်တော်ခွန်အားပေးခြင်းပါတယ်ကြီးတော်ကဘယ်လိုလို့ထာဝရဘုရားကငါနဲ့အတူရှိရမှာလဲထာဝရဘုရားကကျွန်တော်တို့ကိုစွန့်ပြီးတော့မှမိရန်လူတွေရဲ့လက်ထဲကိုအပ်လိုက်ပြီးမဟုတ်ဘူးလားကျွန်တော်ကဘာကောင်းမှုလို့ဒီပြဿနာကိုဖြေရှင်းနိုင်ရမှာလဲဆိုပြီးတော့မှစင်ကြီးပြန်ပြေးတာတွေ့ရပါတယ်ထို့အခါမှာထာဝရဘုရားကအခုမင်းခံရတဲ့တကောကိုအမိပြုတ်ပြီးတော့မှအေးသေးတဲ့လူမျိုးကိုမိရန်လူတွေရဲ့လက်ထဲကနေတွားခဲ့ရမယ်ငါခိုင်းနိုင်မဟုတ်ဘူးလားငါဟာမင်းနဲ့အတူတကယ်ရှိမှဖြစ်လို့မင်းအောင်ကိုအောင်မြင်ရမယ်လို့ပြန်ပြောတာတွေ့ရပါတယ်ဒီလိုပါပဲလက်တွေ့အခြေအနေကိုကြည့်ရင်ငါဟာခွန်အားကြီးတဲ့သူရဲ့ကောင်းဟုတ်လို့လားဖျားသခင်ငါနဲ့အတူရှိတယ်ဆိုတာဟုတ်ပါမလားဆိုပြီးတော့မှတန်တရာဖြစ်ရင်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဒီကနေ့ဒီနှုတ်ကပတ်တော်အားဖြင့်ငါသားငါသမီးငါတကယ်မင်းနဲ့အတူရှိတယ်ဆိုတာယုံပါ။အောင်မြင်ခြင်းကိုရယူသိမ့်ပိုင်နိုင်ဖို့ငါတကိုးကိုအခုပဲမင်းခံရပြီလက်တွေ့လွတ်ကြည့်လိုက်စမ်းပါလို့ဖျားသခင်ကတင်ကိုပြောနေတယ်ဆိုတာနားလည်ပါ။တကယ်လည်းလက်တွေ့လွတ်ကြည့်လိုက်စမ်းပါလို့ကျွန်တော်တိုက်တွန်းခေါ်ပေးခြင်းပါတယ်။ဓမ္မတော်ခန်းဒစ်ဆပိုက်ရှိကိုကြည်ပါ။ဓမ္မမိတ်ဆွေသင်နဲ့အတူရှိနေတဲ့ဝိညာဉ်တော်ဖရာကိုသင်မေ့လျော့နေမိပါသလား။ဒါမှမဟုတ်တမင်ငင်းပယ်နေတော်သူဖြစ်ပါသလား။ဟေရှာအခန်းက65ဆပိုက်နှစ်မှာမိမိအလိုတိုင်းမကောင်းသောလမ်းတို့လိုက်၍ငင်းဆန်တတ်သောလူမျိုးကိုမျက်နှာပြုလျက်တနည်းလုံးငါဒီကိုလက်ကိုဖြန့်ရပြီလို့ပြောတာတွေ့ရပါတယ်။သင်ဟာဘလောက်ပဲသိုးတော်သူဖြစ်နေပါစေ။ဘလောက်ထိရှုံးနေတော်သူဖြစ်နေပါစေ။သင်ကိုကိုယ်ရဖျားသခင်ကသင်ကိုပြုတ်ပြင်ပြီးတော့မှသင်နဲ့အတူအလုလုချင်းတဲ့ဖျားဖြစ်ပါတယ်။ဒါကြောင့်သင်မှာခြံကျဲကြီးမရှိပေမဲ့ပြဿနာကြီးကြီးရှိနေပါသလား။ဒီမှာတိုက်တွေကားတွေအများကြီးမရှိပေမဲ့အခက်ခဲတွေအမျိုးမျိုးနဲ့ရင်ဆိုင်နေရပါသလားဒါမှမဟုတ်စီးစိမ်ချမ်းသာသလားစိတ်မချမ်းသာနိုင်ပဲဖြစ်နေပါသလားဒါမှမဟုတ်တရားကိုရှာနေရင်းနဲ့ဝင်လေးပင်ပန်းနေတော့သူဖြစ်နေပါလားဖြစ်နေပါသလားဒါဆိုရင်ဘုရားသခင်နဲ့လက်တွဲပြီးတော့မှအလုပ်လုပ်ကြည့်ပါအေးစီဖြစ်သွားလိမ့်မယ်လို့ကျွန်တော်ခွာပေးချင်ပါတယ်။ကြီးတော်ကနှုတ်ကပတ်တော်ကိုခံရပြီးတဲ့နောက်မှာဒီနှုတ်ကပတ်တော်အရှင်ဖရာသခင်နဲ့ယင်းနေကျွမ်းဝင်ဖို့ကြိုးစားတယ်။ဘာလဖရာလို့ခေါ်တဲ့ပြဿနာရဲ့အရင်မြင့်ဒုစရိုက်ကိုအရင်ဖယ်ရှားတယ်။ပြီးရင်ဖရာသခင်နဲ့မိတ္တရဖွဲ့ပြီးတော့မှယုံကြည်မှုတည်ဆောက်တယ်။နှုတ်ကပတ်တော်တိုင်းဘာလက်နဲ့မှမပါတဲ့လူ300နဲ့အင်းအားနှစ်သိန်းခန့်ရှိတဲ့မိဒံစစ်တပ်ကြီးကိုတွားရင်ဆိုင်တိုက်ခိုက်ပြီးတော့မှအောင်ပွဲခံခဲ့တယ်ဆိုတာကိုတွေ့ရပါတယ်ဓမ္မမိတ်ဆွေသင်လည်းဒီကနေ့ဒီနှုတ်ကပတ်တော်ကိုကြားတဲ့အချိန်ကစပြီးဖျားသခင်နဲ့အတူအလုလုဖို့ဆုံးဖြတ်ပြီးဖျားသခင်နဲ့ရင်းနှီးကျွမ်းဝင်ဖို့ကြိုးစားပါသင်ထံကနေဒုစရိုက်ကိုဖယ်ရှားပါဖျားသခင်နဲ့မိဒံရဖွဲ့ပြီးတော့မှယုံကြည်မှုတည်ဆောက်ပါပြီးရင်နှုတ်ကပတ်တော်တိုင်းပြဿနာကိုရင်ဆိုင်ပြီးတော့မှအောင်ပွဲခံလိုက်ပါယောဘခန်းရှိစာပိုက်ခွန်မှာသင်ဒီအစအိုးနိုင်ငယ်တော်လဲနောက်ဆုံး၌အလွန်ကြီးပွားလိမ့်မည်လို့ပြောတဲ့နှုတ်ကပတ်တော်ဟာသင်ပေါ်မှာဒီနေ့ပြည့်စုံပါလိမ့်မယ်လို့ကျွန်တော်ပြောချင်တယ်
ကြည်တော်ရဲ့လက်ထက်မှာဣတိလနိုင်ငံအနှစ်40လုံးလုံးငြိမ်းချမ်းသာယာစီပင်ခဲ့တယ်လို့ပြောတာတွေ့ရတယ်။အတိတ်ဘယ်ကတော့ဖျားသခင်နဲ့လက်တွဲပြီးတော့မှအလောက်လောက်တိုက်ရင်တင်းတယောက်တည်းကောင်းစားတာမဟုတ်ဘူး။တင်းနဲ့တူတင့်မိသားစုတင့်ရဲ့ပတ်ဝန်းကျင်တင့်နိုင်ငံလဲကောင်းစားခြင်းတို့ရောက်နိုင်တယ်ဆိုတဲ့အတိတ်ဘယ်ပဲဖြစ်ပါလဲ။သူတို့ပြုတ်ကြပါစေလို့ဆုတောင်းကောင်းချီးပေးနဲ့ညီကုန်းချောပါရယ်အားလုံးကိုဖျားခင်တည်သဘံကောင်းချီးပေးပါစေအာမင်